ဘာကတော့တချို့တော်တော်များများသူ့ဘဘသားမှမသိကြဘူးအဲ့ဒါဥကောင်းဆံကတတဘဘဥမှုကြီးတတလို့ထင်ကြတယ်လေတချို့တော်တော်သိကြပါတယ်ဘဘတော်မှသူ့အမေပြောလို့သိတယ်ရှင်းသားတယ်အဲ့လိုလေဘဘခီးသွားတယ်လေဘဘဆက်တယ်ချက်ပွဲကကျန်တာကလေးမွေးထားတယ်အဲ့ဒါသူ့ရှင်းသားဆိုတော့အဲ့ဒါဘဘတော်သူ့အမေပြောမှသိရပါတော့ဒါတော့အခုကြဒါအခုကြတော့လေဒါသူတွဲပြီးတော့ရိုက်ဖြစ်တာတွေလည်းရှိတယ်။နောက်တစ်ခါအခုလည်းအားရင်တော့ဒါကြီးဒါကိုရှေးဟောင်းပြည်လုံးလေးအားရင်တော့ဒါဘာလို့ထိုင်ပြီးတော့ဒီရှေးဟောင်းပြည်လုံးလေးရှေးလုံးကစဉ်းစားပြီးတော့ရှေးလုံးကလူရှင်တော်တချင်းလေးတွေဟာတာတချင်းလေးတွေခြေကလေးတွေပြည်လုံးလေးသတိရရင်ရတော့ဒါအမှတ်ထားစမ်းအဲ့ဒါလေးတွေမှတ်စမ်းမှတ်စမ်းလို့ပြောတယ်။ဒါပေမဲ့ तू ကကန်ကောင်းတာက तू ကသူ့ကမမဟုတ် तू ကချစ်တယ်ကျတော့တော့ငမို့တော့တော့မင်းမကြည့်တာကြည့်တာတော့အခုတခါလေအလုံးလုံးတဲ့ခါမှာငမို့နေရာခွင်လေးတွေကို तू ကအန်ကြခွင်ရပပနဲ့လုံးလို့ရတယ်ဒါပေမဲ့နောက်ပိုင်းမှာအခုမှာဟိုတားအဖဆိုတော့တိတ်တယ်ဟိုမတွဲမိကြတယ်ပေါ့လေသူတွေကအဲ့လိုတွဲမခေါ်မိကြဘူးကျောက်မကျောက်ဘဝလဲမလိုက်နိုင်ဘူးအဲ့လိုနဲ့ပဲဟိုမတွဲဖြစ်တယ်ဒါပေမဲ့တွဲရင်ကိုမော့နဲ့ပပနဲ့ပြတဲ့ပြက်လုံးနေအန်ကြောင်ကညတူလုံးတယ်သူကအခုအမတ်တရရှိပြီးတော့ဘာလို့ဆိုတော့မျက်စီရောဘာနားရောအောင်ကိုမို့သူကြည့်ခဲ့ရတော့သူကြည့်ခဲ့ရတယ်ခဲခဲရတယ်မရှိဘူးတင်းမရှိဘူးဆိုတာဒီလိုဒီကွာဒီအနုပညာနဲ့အသိမစိမ်းဘူးလေဟောဇက်စမင်ဘက်ကလာတယ်ဆိုရင်နော်ဘဘေးကားရိုက်သွားတော့နောက်ကနေဘဘေးနောက်ကနေလိုက်ပြီးတော့ဘာလို့ဖြစ်နေလဲဟိုပေါ့ဟိုစားပါညာပေါ့နော်အလုပ်ကံရတာအကုန်တော့ကနေလုပ်ပြင်းနေတိုက်သွားနေဟိုကတော့ तू ဆက်ဝင်စားတယ်ဘဘဆိုပွဲဘဘကားရိုက်မယ်ဆိုအေးဘဘရိုက်မယ်ကားမှာဝယ်စားရပါသေးဆိုအဲကုန်းသူစီစဉ်ပေးတာအဲဒီဟိုပေါ့အဲ့ဒါတော့ဟိုလုံးနဲ့ဇက်ပင်ပါလေရလေဘဘကားတော့မယ်ဆိုရင်ညကားမယ်ပြက်ဆက်ကပါလေပြက်ဆက်စားအောင်ချပြီးပြက်ဆက်စားအောင်ပဲအခါမဲ့တစ်ခါမှစင်းပေါ့လုံးစင်းပေါ့ပြောလို့စင်းမစင်းဘလောက်ပါလေပါလေပေါ့အေးတော့ဘာမှမဟုတ်ဘူးဝယ်စားလေးစင်ပေးတာပေါ့ဇာညိုရေးပပလိုအလိုစင်ပြီးတော့အဲဒီဥစားလေးလုပ်ပေးနေရတယ်ဒီဘက်ကတော့ဒီဘက်လည်းအဲလိုပဲကားရဲကစင်းစင်းနေကြည့်ပြီးတော့စင်းလေးတွေဘယ်ခါမှဘာလေးဘာလေးဘာလေးဝဘာလေးဝဘာလေးဝပေါ့အဲလိုမျိုးတွေလုပ်ပြတာလူကလည်းတချို့ရာနေပြီးတော့ဟိုပေါ့ဥစားလုံးရင်လည်းချုပ်ဖို့ပြို့ဘာညာပေါ့အောင်စင်းနေပြီးတော့အဲမှာလိုက်သွားရင်ဒီရဲ့အဲဒါတယောက်မလာဘူးသူရိုက်နေစားကမှာအဲတယောက်မလာတော့လုတ်ပါတော့ဘောနာလုတ်ပြီးပါအမလို့ချင်ဘူးရှက်စရာကြီးတော့ပါလေလူလည်းမလာကျွန်တော်စောင့်နေရင်းစောင့်နေပါညာကိုချိုးဦးစီကိုချိုးစီကသူကိစ္စတွေရောက်မလာဘူးတော့ပါပြတော့တိုင်းစောင့်နေတာကလည်းတော့ပါအမင်းကူညီနိုင်ကူညီပေးလိုက်ပါပါလို့ဆိုဘာလို့ရမှာလဲဆိုတော့တက္ကသိုလ်ကုန်းမုံလေးနဲ့တွဲပြီးတော့တက္ကသိုလ်ကုန်းမုံလေးယောက်ျားနေရကုန်းမုံလေးတက္ကသိုလ်ကုန်းမုံလေးယောက်ျားနေရနေပြီးတော့ရေသမားမူးပြီးတော့မူးလဲနေအမူကြီးလဲနေဘာမှပြောရင်လုံးမယ်ဆိုပြီးအဲလုံးအဲလိုလုံးပြရင်သူကဆိုသဘောကျပြီးအဲနောက်ကားကြတခါတခါနောက်တခါတော့အဲလိုထည့်ရရင်လည်းရောက်ရောက်အဲမကိုယ်ရှက်စိတ်ကိုဖျောက်ပြီးတော့လောက်ရတော့အဲတော့လူမျိုးပေါ့ဆိုရှက်တာပေါ့ရှက်တော့ဟိုဒီလောက်ကငါးနှမလို့သိတဲ့အတိုင်းပဲလေဟောဆိုတယောက်တည်းတခါကျအယူကြီးလိုတယောက်တည်းပြောနေရဘေးမှာဘလူးမှလည်းမရှိပါဘူးတယောက်တည်းပြောနေရအဲလိုမျိုးလေလို့ဆက်ရတဲ့အခါကျတော့ဘုရားရတဲ့အခါကျတော့ရေပြောနေတယ်။ရောက်သေးပြောနေပဲရှိတယ်။ဘာပြောတာပါညာ။အဲ့ဒါလေးပေါ့။ကိုတို့ဒီလိုနေအောင်ပြန်နေဆိုင်ပြောတာ။ तू ပြောတဲ့စကားကိုကမျက်နှာဘလူခံရတယ်ပါညာ။ဟောလူလူဖြစ်တာလေ။ဟောမှာတယောက်တည်းဆိုတော့ तू ပြောတဲ့စကားလုံးလည်းဟိုမသိဘူးလေ။ဟိုရန်တမ်းလေး idea ခံရတာဆိုအဲအဲနေရာလေးလိုအပ်ချက်တွေပြည့်တဲ့အခါသင်ပေးပါလေ။ဆက်ခင်းစုံမျိုး။ကောင်းတာဆိုတော့မျက်စိဆောင်တာကံကောင်းတာ။ပေးတာလည်းမှတ်မိတော့ပေးတဲ့သူသူမှတ်မိတယ်ဘယ်တော့မှတ်မိလဲဆိုဖိုးဖြူနဲ့မှားတယ်ခဏခဏကဖိုးဖြူကြီးလို့ခေါ်တော့ခဏခဏကလုံးမှာခွေလာဒီမျိုးလုံးမှာပဲရှိတော့လေအဲဒီမျိုးလေးသူကတော့မှတ်မိဖိုးဖြူနဲ့မှားလိုက်ကင်းကောင်နဲ့မှားလိုက်ပေါ့လေတော်ကြမှာအဲ့လိုပေါ့ပေးတာလည်းလို့ဇဝေဇောပါပေါ့အမှန်နောက်ကြတော့မှခေါင်းဆံမှခေါင်းသိသွားတာပေါ့တွေ့တဲ့လူကကိုဖြူနဲ့မှားသွားပြီခေါ်တယ်ဖိုးဖြူကိုဖိုးဖြူမဟုတ်ကျွန်တော်ကိုဖိုးဖြူမဟုတ်ဘူးခေါင်းဆံမှတော့ပြ